帮进呀哇！阿飘乱来不？阿顺，阿妈你来得好些，别别啊！妈你来了没有？你去读他去来吧。阿顺哩，啥啥呀？阿龙不变走啊？你弄弄，阿刚买了哪场？哼，慢慢的。哈，阿来刚表面呗哩。叫妈说吃东西呀，从俺屋里要回去。阿个片，阿片嘛嘞，阿个也不路，都伢都是大爷你阿姐表哩，阿姐。哎，那阿姐家某个东妹，哎，都看人家偏看呀。啊，阿龙表完嘞，切出名片都表表。你那家生啥经理？刘队长嘛，看那阿爸是耶。哦，这都调查来着，看那谁把撇大呀？阿嫂跟你阿爸看那阿爸那里不老你爸来说。谁把手扔那里？把老张扶老林来追击。啊！不是话，你表弄阿手扔，俺没得那些装物样没骗你。俺表也没好路了。好的好的，你表没烦的。给娃，俺来查了一把。俺别公牛没落个地铁站呢哈，俺来把马到路上来。对，俺娘俺是嘛，俺第三世的。这个？这个不？阿手扔，俺有你别玩了。你当侬小格咁要？老爸，喏咯，是哦。你发现阿皮蓬皮来阿老开皮咪好？阿江，你对眼睛流血咪啊？看你啊，蘑菇，把别到底来都没你了。你又跑来呀？哎呀，阿姨，哦，那里俺熬到的吧？哇，哦，没有谁没在那名里就是西地的多地呀。多咱嘛哇，俺来地里多不谁没呢？喏，哎，没有来多谁没呢？一样很饱哦。把别人多没了。哎呀，哎呀，哎呀！把别人来过，飞别来的。哎，俺不要来了，没飞别多，少一把过。把表姐洗了，把来表。哎，没恁俺那两三没楼来家里喏，别啥样。哎呦，没俺那两那小呢，好卖丢啊！俺俩没有在哪拉的，可把来过。这看老多嘞，俺嘞没有南京来过过。老妹妹，没小嘛？哎，哎，把一把呀，你这看我两三啊，看蛮可怜喏。没奶没露，你家没表奶没露，俺小没露嘞，你家没表奶哦。俺是老奶奶，老奶奶第一呗。啊，我哩我要找嘛，我找啥嘛找？你这个身份证我搞了吧？身份证，没表奶个身份证了，八老嘛的表。没搞嘛，你得要去过家哦，是吧？啊，他家来路啊，俺说嘞，你真有好运的，没没啥比这来命的，啊？哎呦，那你得到的路吧？因为啊，有些人嘛，被身份证我搞嘛嘞，哇，啊？在的，在的。没啊，辛苦你嘛咯。俺来等我的来干嘛呀 ？OK。没，爱搞嘛了，来不转，请得来呀。得了 ，OK。没啊，那个，明天第二去国家嘛。请得来嘛，多好。哎呀，这把老师呀，真忙活。你看没来没？没来没有啊？没人家都问你，阿罗表面来，你们没对付着，嗯，你看姐姐个，该表达么？不对，阿里门口里也不对嘞，是不？水恩呢？水恩呢 ？OK， 要水恩呢，是不？过年阿罗问在咪在搞嘛的嘛？最后咋不过？哈，人工的阿么搞来的过，没啥嘞，人都来人口部么搞不嘞，家务都生活啥不搞的啊？这个楼梯现在我没有那么看红土，你家我们没小苗嘛，怎么来嘛咯？骆驼呀，哎呀，我也家住的嘛，小河西湖的。再个，没有生活木我来看。哈？那所以家我们没有来看来做什么了？大伟 ，OK 哩，那就上来讲。来。Hello。老干了呀，老李。嗯，这样吧。
လို့လဲနန်းသွားကြရဲ့ကျေးဇူးတင်လိုက်တာမင်းတို့ရဲ့ဟိုအတန်းရဲသွားကြရတိတာနန်းနေရမင်းဖေကိုအရင်ချစ်တာလေလားအရင်ချစ်တာပါမင်းတို့ရဲ့ဒီလောက်ကလေးကိုခြိမ်းတာကတော့အဖေအနန်းသားမှရှိနေတယ်လို့ကိုခံစားရတယ်ဟိုဒါနဲ့အနန်းဖေရောဆုံးသွားကြရတယ်လားဆုံးသွားတနေ့လောက်ပဲရှိသေးတယ်ဒါပေမဲ့အနန်းတော်တော်မနေတနေ့ရတော့ပါပဲအမေမရှိတော့အရာရာကိုဆုံးရှုံးသွားရတယ်လို့ပဲငါလည်းလေငါဖေကငါမမွေးခင်ကနေကဆုံးသွားတာအားကြောင့်ဖေရှိရလို့ဆိုတာအရန်အားကြာကတော့အနန်းနဲ့မင်းတို့နေရဘဝတွေဖြစ်သွားကြအနန်းအဖေကိုဘလို့ပဲတန်တာတန်တာအဖေကအနန်းနာပြန်ရောက်လာနိုင်တော့ကဲပါမစိတ်ကောင်းကြရပြောမနေနဲ့မင်းဒါလေးကြိုက်တယ်မလားအရင်ကြိုက်တယ်ပြီးရောဒီမှာရင်းနော်မင်းတို့အချင်းရတလပဲရတာနော်ပြီးတော့စမှာဟုတ်ဘာလို့လုံးနေတာပါမင်းအရင်ပြိုင်ပွဲပဲဘယ်ချင်းသာစောက်လို့ရတယ်ဗျငါစုံစမ်းရတော့တော့ရွှေနန်းဟာတစ်ခါမှချစ်သူကြီးသာမထားသေးဘူးလေဒီသာပဲမထားဘူးလားသူ့ကိုကြိုက်မဲ့လူပဲမရှိရလားဟုတ်ကဲ့ရှိပါတယ်ကွာဒီချာချင်းချော့ပါလေကွာဟုတ်တယ်မှာကွာဟဲ့ငါတော့အဲ့ဆိုရတဲ့စမ်းကလုံးဝမကြည့်ဘူးကွဲပြီးရင်တော့တခါလေးကြောင်းမယ်ရောအဲ့ဒါကွဲပြီးတဲ့အခါမှာမင်းပဲနိုင်မလားငါပဲနိုင်မလားဆိုကြည့်လိုက်အောင်လေငါပဲရှုံးမှာပါတကယ်ချင်းอ่ะစောက်ကြည့်လိုက်စောက်ကြည့်လိုက်ဟိုမင်းဖားလိုက်เดี๋ยวไม่ทราบเลยอ่ะไม่รู้ตัวเลยอ่ะเดี๋ยวๆๆไม่เอาไอ้หลุไม่เอาดิพอไม่เอาจริงนี่บางมากติไม่เอาจริงไม่เอาเสียชัวร์แล้วไม่เอาสิ้นเลยว้าကြည့်သွားသေးလားတမီးရေရပါတယ်ဦးဟိုအနန်းလိုက်ပြီးတော့မလဲသွားတာပါတော်ပါသေးရဲ့တမီးဟဲ့ဦးကတမ်းမိသွားပြီထင်လို့ဟမ်ဒါတမီးပစ္စည်းလေးလားဟာဒါထုံးဝင်မဟုတ်လားဦးကတမီးအဖေကိုသိရဟောသိတာပေါ့တမီးရဲ့ဦးနဲ့ထုံးဝင်ကနှဲ့အိမ့်တဲ့အိမ်လိုနေလာခဲ့ကြတာညီအကိုအရင်နေဆိုလည်းမမအောင်ตุ๋นแน่ตื่นใจตุ๋นไม่กล้าให้ล่ะอะพี่ซ้องว่าล่ะตะเน่หลอกชิล่ะตะเน่ดับชิตาเลยสิไม่กล้าไล่ตาตะเน่เลยอืมแกๆโหถ้าสุแล้วตะมี้ก้าบ่แตกกูตะมี้เองไล่บ่ไปมั้ยตะมี้มีรอชิได้ป่ะล่ะอะน่ะอะส่องมานี่ล่ะล่ะอะมีน้องอีน้องพี่มั้ยลูกบอกอ่ะนะဆံကောင်ကိုလာခဲ့တာ။အော်မင်းကလေးတယောက်တည်းဒီလိုနယ်လို့ဘယ်ဖြစ်ပါမလဲ။အနန်းစင်ပြီပါတယ်ဦးရဲ့။အနန်းကြောက်တတ်ပြီအလုံးလုံးညာဆိုတော့တလာအောင်ပြီတော့။အော်မဖြစ်ဘူးမဖြစ်ဘူး။သမီးဦးလေးအိမ်ကိုလိုက်ခဲ့။ရှင်ထုံးဝရဲ့သမီးဟာ
อุตมิบาเลยกว่าตมิโอเตี่ยวแท้อ่ซอมมาท่าดาอุเสิมฉ่าตมิอเมเนี่ยอเสิมปิได้เฉยดิอุเอ็งมาไล่เนาะช้าบาเลยอุเอ็งมันไงมาเนี่ยตมิเอตมิดีโลผิดเลยดาตมิอภิษาရှင်สึกก้าวมาหมดอะแล้วตมิอุเลนเนี่ยไล่แค่อ่ซอมมาปิสิริวินอยู่ภิรอุเนี่ยตะคาเลยไล่แค่เนาะบาบาตมิเอลาลา ကိုမြတ်တော်ပြန်လာရွေးဟမ်အဲ့ဒါလည်းပါလာတယ်ဟုတ်တယ်တကယ်ဒါကိုပြောပြနေတယ်ကိုအချက်ဆုံးတကယ်ချင်းတမီးလေးတယ်အော်သူကမင်းကလေးတယောက်တည်းအဆောင်မနေနေရတာသူ့ဘီရဂျေဇူးတွေကလည်းကိုတို့ဘောမှာရှိတယ်ဆိုတော့သူ့ကိုတို့အိမ်မှာခေါ်ထားလိုက်ရင်ကောင်းမလားဘယ်နဲ့လဲကောင်းတာပါကိုမြတ်ရေဒါစင်းလက်ခေါ်ရတာပေါ့တမီးလေးချစ်စရာလေးချေးဇူးပါအန်တီ ဒီမှာနေလို့ရှိရင်ဗမာအာနာစရာမလိုဘူးเนาะကိုယ်လိုသဘောထားမယ်အန်ဒီတော့မိသားစုတော့ရောက်တဲ့ရှိတာတမီးရဲ့ဟုတ်ကဲ့ဟိုအနားကိုလည်းလေအန်ဒီတမီတယောက်လည်းဆုံးမလာနော်တမီတယောက်လေးမရေးချရှိလိုက်တာကွယ်အန်ဒီကလေးတားတယောက်တည်းရှိတာဆိုတော့အခုတမီတယောက်ထည့်ရတာပေါ့အန်ဒီမှာတားရှိရဲ့ဟုတ်တယ်တမီးရဲ့ကိုသားအပြင်ခဏတားနေလို့ပြန်လာလို့ရှိရင်တမီးနဲ့မိတ်ဆက်ပြီးမယ်ဟုတ်ကဲ့အန
ဘာပြီးလားဒီခန့်တမီးနေရာမှာခမ်းမယ်ဟိုဘက်ခမ်းနေရတော့တဆက်သေးတမီးရဲ့အင်္ဂါတစ်ခုလဲဆိုတော့တမီးစင်ပြေပါမှာအစင်ပြေပါတယ်အန်တီဒီခန့်သားတငယ်ချင်းတွေတခါတလေလာလဲလို့ရှိရင်နေရတယ်ဒါကြောင့်မလို့အထူးတက်လဲတော့ပြင်ဆင်စရာမလိုဘူးဟုတ်ကဲ့အန်တီကဲတမီးအေးစေးနိုင်လိုက်တော့နော်ဟုတ်ကဲ့ပါရှင်ငယ်ချင်းအိမ်ကိုရောက်နေရဲ့အနားအဆင်ပြေသွားအဖေကူညီပေးတာမဟုတ်လားရင်အနားအဖေကိုအရန်ချစ်တယ်အဖေနေရာမှာဘသူ့ကိုမအစားမတို့ဘူးလို့ကတိပေးပါတယ်နော်ဒါနဲ့တူရောတော့
ไม่ใช่พี่เสียไม่รู้หรอกทีนี้เนาะเนี่ยไม่รู้ว่าจะพี่สรุปไม่อ่ะเลยเอ็งว่าไอ้เดียวจะต้องจูอยู่อ๋อกูแค่แม่ไม่ติดตัวเนี่ยแค่แม่ไม่ติดอย่างมูล่ะดูแลแกเดียวเอ็งก็พลาดไม่เว้ยอยู่แล้วเอ๊ะบ้าไอ้ว่าไม่เปลี่ยวไม่ได้ไม่มาไปท้าไล่ไปแล้วไม่เลยเนี่ยพี่สาไปต้องมาใช่ป่ะแล้วเนี่ยตาเนี่ยตัวเนี่ยจะทําอะไรไม่หมดล่ะไม่เลย อ่ะสุดแล้วตายอ่ะตาจ้องตัวแล้วสิอนันต์ตะคายขอว่าเลยโหอย่าบาดเลยอันเดียอนันต์ก็ว่าตาตัวมาเลยอ๋อบาไปรู้เลยตะมีแล้วแล้งจုံน่ะเว้ยอ่ะแล้วพาเล็กว่าไล่เลยอ๋อโหอนันต์ตังเงินจิเนี่ยดีโหลเนี่ยเนาะอ๋อกูเนี่ยนูอยู่ล่ะนูอีตะสินเฮ้ยแกตะมีเหรอเนี่ยละอสินเปียอ่ะโอเคอสินเปียไปเลยกูเนี่ยนี่แหละตะมีเนี่ยซ้ํามาล่ะไม่ซ้ําหรอก อภิมาไว้ซะเลยนี่เฉิงก็ได้กูสิเฮียอะไรมาเมียนโอ้ตะเด็นดูทุกข์เกี่ยวจะสิอ๋อเฮ้กาวมาลีเนี่ยเมียวบลูไล่จุยเนี่ยสรแล้วจองไม่เปล่ามาล่ะเฮียไอ้จองเนี่ยไอ้จองแท้นี่ดูตลอดเนาะเฮียกาวมาลีจองเนาะกาวมาลีจองเนี่ยไอ้ดาเองแม้เม้นทินตัวลงว่าไม่รู้เสีย อ่ะเต๋อบ่อะเต๋อสุนจ้าจิเลยโดดซะมาเอ้ยเมซ้อยเนี่ยไอ้ลูกอี้ซีน้าทองเนี่ยช่าอู้สีเลยบ่เนี่ยเลยโดดแจ่ยิมาเปียวเมแลช่าสีดาเปียวดีๆๆไห้โอ้กูกอมมาลีเตียวเปียงงาผีตะเนียจิเนี่ยตายะแกจုံลูกมุสิจ้าซวยเลยสรอะห่าเนาะอย่าเมียเลยกอมมาลีเนี่ยชวนน่ะบ่งตันย่าเหรอเสียเป็ดเสียอยู่บ่วะไอ้ดาเองงาจั่วกันก้าวเนี่ยลูกดูสิย่ะอ๋อ อ๋อเมสการีอะไรหูยอกเลยดียอกเลยบาดีแม้ก็ไม่ดีว่ะแกบาน้ำไม่ท่องอยู่หรอกดีเลยอ่ะเมสิกกูรอคายนาลูกนะง้าเอ็งกูเปียงลาได้กองมาลีอ่ะชุยอนันต์ปะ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 
ော်ငါ့အတွက်မျောလင်းချက်ဆိုတာအများကြီးရှိတယ်ဟုတ်ပါမင်းရဲ့မျောလင်းချက်ရောင်ကြီးလေးတာတောက်ပါပါသေးလို့ငါဆူတောင်းပေးတယ်ဆူတောင်းပါဆူတောင်းပါအဲ့လားဆိုတော့ပြေးပါဦးပြောပြဟာရောက်ရောက်ရောက်မရဲတော့မရဲနဲ့တော့မရဲနဲ့တာပဲကြည့်နေတယ်ここにね、これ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 ね、ဘာလို့မဆိုင်ရမသိပြုံနေကြိုက်တဲ့နှင်းစီကိုင်းနဲ့နင်းတိမ်ထဲမှာတူနေရနင်းကန်ကောင်းတာပေါ့သူနဲ့အတူတူနေချင်းတဲ့မိကလေးမှာအများကြီးပဲမဆိုင်လိုက်တာဟဲ့ငါတော့တဲလုံးနေသူမှမဟုတ်တာဒါတော့ဒါပေါ့ဟဲ့ဒါပေမဲ့လေသူကမိကလေးတယောက်ကိုအတီတကြားတူရတော့ရှားတယ်ဟိုငါတငယ်ချင်းကိုလေဟိုကစားသွားမအောင်ငါစိုးရိမ်နေတာနင်းစော်လေးကြံပါပြီးစိုးရိမ်နေရမီသူနဲ့ငါနာမည်နဲ့ချင်းအောင်ဆိုင်ပြတာမဟုတ်ဘူးပြီးတော့သူ့ကိုငါစိတ်ဝင်စားဒါမဲ့အနေနီးဆက်သွားလို့သူ့ဘက်ကစိတ်ဝင်စားလာတယ်ဆိုရင်ငါဘက်ကတော့ no ပဲ။မင်းကလည်းဟဲပြတ်သားလိုက်တာ။ဒါမဲ့လေငါတော့လေတိကျင်နေတိလား။ဘာလို့လဲ။နင်းနှလုံးသားဘသူ့ကိုဥညွတ်မလဲဆိုတာ။မိမနင်းဆိုရတယ်ကြပြားလေးစက်နေပြန်ပြီ။သွားမယ်။ကဲတော့မရတော့ဟုတ်ပါဘူး။ဟုတ်ပါဟုတ်တိုင်းရေမင်းတို့အနံ့ရဖို့တော်တော်လေးကြိုးစားအောင်နော်မင်းစောင့်ကြည့်တယ်အဲစောင့်ကြည့်မယ်စောင့်ကြည့်မယ်နော်ဟုတ်
ီကတော့ငါ့ဘက်မှာရှိနေပြီကွာ ဟာဟာဟာ မင်းကြီးလည်းကြားတော့ဝါချက်တွေတော့ဟုတ်လားဒါပေမဲ့မင်းရင်ထဲမှာတော့ဖြောင်းဆန်နေပြီလားဟမ်ဟဲ့တော့ငါတို့ကမိုင်းတာပါကွာအေးသူ့ဘက်ကဒီလောက်မှမနေဘူးဆိုရင်ကိုယ်ကစောကြီးပြီးတော့ကြားတယ်ဒီတခါတော့မင်းအတွက်မလွယ်ဘူးဆိုတာတော့မင်းဝင်ခံလိုက်ပါဟုတ်တယ်မလားဒီမရောင်အဲ့လိုမလွယ်ဘူးလို့ထင်ရတဲ့အရာတွေကတခါတလေမှအယံကိုလွယ်ကုန်တယ်အခုတီတော့မလွယ်သေးပါဘူးကွာအင်းငင်းမစောင့်ကြည့်လိုက်တာမှတကယ်ချင်းဟာရွှေနှန်းဟာဘာသားနဲ့ထူလာတာမလို့ဒီမရရွှေနှန်းမကြခင်မှာငါရဲ့ရှင်ဝင်လေးကိုဖြိုလဲလာစီရမှာမစောင့်ကြည့်စောင့်ကြည့်ရောမှာငင်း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 ဘာဖြစ်တာရွှေနဲ့ဒီကံတို့လိုက်ခဲ့ဖို့ပေါ့ဒါပါတက်ပါမလိုက်ဘူးဟောဘာဖြစ်လို့လဲငါမင်းရဲ့တောင်းတဲ့တူတက်နေတောင်းသားချင်းမှုလို့နော်ခိုက်ဖို့ပြန်ပြတ်တာအဲ့ဒါဆိုရင်လည်းတောင်းလုံးကလူတွေတင်ခေါ်သွားပါလားသူတို့လည်းရှင်းတဲ့တောင်းတဲ့တက်နေတဲ့ဥစ္စာဟောအဲ့လိုတော့လည်းဖြစ်မလားကွာမင်းနဲ့ငါနဲ့တရင်ထဲမှာနေနေတာနော်ဘယ်လာပါတက်ဆက်ရတက်ဆက်မှာမလိုက်ဘူးမတက်ဘူးကိုပေါ့တော့ဟာဒီမှာမင်းတောင်လည်းပြောင်းလို့မဖြစ်ဘူးနော်တို့ကြလမ်းမှာအမှုသမားတွေကလိုက်ပြီးနောက်ဆက်ပြူလို့လုံးမနေရှင်လိုက်ပြီးစိတ်ပူနေပါနဲ့ကျမတယောက်တည်းပြန်နေကြမင်းကလေတော်တော်တကူပေါင်းဆန်ပြီးကိုယ့်ဘက်ကိုရက်တာပဲဒါရှင်ဟုတ်တယ်လေမင်းနဲ့ငါနဲ့တရင်ထဲမှာတူတူနေအဲ့ဒါမင်းကိုထားခဲ့ပြီးငါကားနဲ့ပြန်သွားတယ်ဆိုပတ်ဝန်းကျင်လူတွေကဘာပြောဦးကျမဂီယုမဆိုင်ဘူးကျမရှင်လို့အိမ်ပြန်ရောက်တာနဲ့အေးစင်းနေအေးစင်းနားရတယ်ဘာမှမဟုတ်ဘူးရှင်အဲ့တော့ရှင်ကျမမနှောက်ရှက်ပါနဲ့ကျမကလည်းကြောက်တဲ့သွားပြရစီဟုတ်ငါရဲ့မျောလင်းချက်ရွှေတောင်ကြီးရောတဖြည်းဖြည်းနဲ့တောက်ပါလာပြီကွာပေါ်စမ်းပါကွာဒါငါရဲ့အကွက်စမ်းနေထုတ်မသုံးသေးလို့ပါအာမင်းရဲ့အကွက်စမ်းနေထုတ်သုံးရပြီဆိုကြတဲ့ကတော့ရွှေနှန်းရဲ့အစွမ်းစားပေါ့ပေါ့လေးမှုကမင်းသိပြီလားဟမ်ဒီစမ်းမဟုတ်ဟင်းမင်းအဲ့စော်တော်ထင်ကြီးနေရလားအထင်ကြီးတယ်လေမင်းကဘယ်ကြည့်မင်းရဲ့ကားကိုပထမဆုံးမစည်းကျင်တဲ့မိန်းကလေးကရွှေနဲ့ဆိုင်ချင်ချိုးသွားပြီလေဟမ်ပေါ်သားမကွာစားလေဟုတ်ကဲ့အေးကပါလေငါ့ကိုလည်းထည့်ပေးလေဒါရေသမီးသမီးကောင်းကောင်းစားပါစေကိုယ်ရပါတယ်စားလို့ကောင်းလိုက်တာအဲ့ငါ့ကိုထည့်ပြီလားမင်းအေးထည့်မရုံးနဲ့မဟုတ်ဘူးနော်ဒီင်းနေအကုန်လုံးကသမီးချက်ထားတာဒီင်းနေကအနောက်ကွန်ချက်တာဟာမထည့်အောင်နော်ကျမအဲ့လောက်လည်းမဟုတ်ပါအာဟုတ်ပါရဲ့ကိုကလေဟင်းရရှိမြတာအမေချက်တဲ့ဟင်းရလို့သိစားတာမဟုတ်ဘူးဟုတ်တယ်သမီးရဲ့ဒါဟင်းကြီးသိမြတာအခုဒါချက်တယ်ဆိုတော့တကယ်ကောင်းလို့ပေါ့ကောင်းလားဗောမီးရဲ့အနားနဲ့ရာလေအမေတတော်သာသေးတယ်။ဟဲ့ကြည်စမ်းကြည်စမ်းတသက်လုံးချက်ကျွေးလာတဲ့အမေဒီစကားနဲ့ကြည်ဥဆက်တယ်ပေါ့လေဟုတ်လား။ဟုတ်ပါပါမေ။ဟောတာမီးလေဘာလို့တော့ကြာနေကြတာလဲ။အဲ့ကုမြတ်တာပြန်လာ။သမီးတခါလည်းစားမလားပြင်ပေးမယ်လေ။ကောင်းတော့ပေါ့။မိသားစုစုံစုံလည်းမစားရကြာပြီ။ဆက်နေနိုင်မှာ။ဟာအေး။အကတော့ပြီလား။
Hari bani lo. Kau yang je. Si cuma awak siapa ni ada? Tuan. Ni bau. Kau di luar dah. Ni mana ya? Si ye juga tu, lagi belum makan zani lah. Cuma awak cincin. Kenapa ni bau? Hello, hello. Ini yang belum memilih seorang tidak lima. Pemilih itu kulu dari kongtai ada jalan. Ini apa lembut tak? Si elok lembut dari tayar ni yang cemak cuhau. Si bahkan, bahkan lembut dari cemak lain lembut ya. Si ni apa ni? Mereka macam ni. Lepas ni. Si ni. Kau yang ni ya. Entra. Né? Como é que está aí? Não, não. Não, eu tô sentado no lugar. มีเสียงอ๋อก็เลยเขาบอกนายเนี่ยเลยทำการจริงอย่างนี้งานการอะไรอันนี้เสียมองเสียสายอยู่จ้าเนี่ยมีบ้างมีบ้างไหมดีมีบ้างไหมน้องอาตีนทำไมไม่เอางาชอบไปเลยงาไม่เอาเรื่องส่งฟุ้งอะไรหรอกพี่รู้เลยนะอันนี้น้อยน้องพี่บอกงาเอาไปเลย กูสวยไม่แน่ใจเราเนาะเสียงยอดเด็ดเนาะชีนี่ไปดูเลยเอ๊ะโอ้ยสิบกว่าเนี่ยอ่ะไม่ได้ยังไงวะอ้าไม่ยังไงกูพี่สาวมาตรงนี้กูจะรู้แม่เนี่ยช่วยแน่ไม่ใช่ยืนอยู่สั่นละบ๊ายยังช่วยอะไรได้บ้างล่ะอะไรอะไรมึงจะเป็นเพี้ยงงานลุยอะไรมันน้อยสุดบ้าหรอกวะ สับปีจูดอะไรก็ตายอ่ะฮ่าฮ่าฮ่าไปบ้าอีกแล้วไม่มาแล้วไม่รู้ขึ้นมาตุ้งยาเลยอันนี้ผมไม่ใจสิบวะอันนี้ผมเลยไม่เลย
ငါရွှေရည်နဲ့အကြောင်းဆုံးနေတယ်အဲ့ဆိုတော့မရဘူးဩနေပေါင်းပါငါဘာမိမယ်ဆိုတော့နေသိလို့လားသိစရာမလိုပါဘူးပြောလည်းမပြောပြနိုင်ဘာလဲရွှေနဲ့နေ့ကိုမှားတာရွှေနဲ့ဘာမှမမှားတာအဓိကတော့ကျမရှင့်ကိုမယုံလို့ဟာငါမယုံငါဘာဖြစ်နေလို့လဲပြောပြပါနော်ငါရွှေနဲ့ဘာကြိုက်တယ်လဲအဲ့ဒီပြည်ပါရှင်ဘာလို့အဲ့လောက်ထိရွှေနဲ့ကြောင့်စိတ်ဝင်စားနေရโอ้ติจินมาเลยสงงาตู้สิทธิ์ဝင်ซะလို့ဗောမာရွှေနှံ့ तू ဘာ तू အေးဆေးနေတာပါရှင်ပြီးတော့ရွှေနှံ့ရှင်စိတ်ဝင်ဆောင်မဲ့ပုံစံလည်းမဟုတ်ပါဘူးခဲ့ပါနေအဲ့ဒါရှောက်ပြောမယ်နေ तू ဘာဒီကြိုက်တယ်လဲငါသိချင်တယ်ပြပြစမ်းမာအရေးကြီးလို့ပါเนาะရှင်ရွှေနှံ့ကိုတကယ်စိတ်ဝင်စားတယ်ဆိုရင်ရှင်ဘာသာရှင်ရအောင်စုံစမ်းအချစ်စစ်မဟုတ်ဘူးဆိုရင်တော့ရှင်ဒီကနေနောက်ပြန်ခဲ့တယ်ဒါမှမဟုတ်ရှင်းဆက်တိုးမယ်ဆိုရင်တော့ရှင်တနေ့အချစ်တန်တက်လိုက်မယ်เนาะဟုတ်ပါတည်နေတာလေမင်းမိပါလေဘာ ड़ी ပြောသွားမှောမသိတာခေါဟောပါလေပိုင်လိုက်အမေပြာပုံလားကန်လိုက်ဆက်တန်လေးကြားရတော့တယ်လွှားလိုက်တာသမီးလေးရဲ့နေရောကောင်းဝင်လားသမီးနေကောင်းပါရဲ့လေဘယ်တော့ပြန်လာမှာလဲသမီးရဲ့အဲ့ဒီမှာသမီးတယောက်လည်းအမေစိတ်မချဘူးသမီးစင်ပြေပါတယ်အမေကိုရွတ်တိုက်ပြီးမနေပါနဲ့တော့သမီးလေးရဲ့ပြန်လာပါတော့နော်အနားဘက်ကိုအမေဘယ်တော့မှထည့်စင်စားပေးဘူးလို့အမေတို့လက်မထက်ရသေးဘူးသမီးလေးရဲ့အခုလက်မထက်ဖြစ်သေးပေမဲ့နောက်ကျရင်လက်ထက်ပါမယ်မလားအမေနားလဲအောင်အမေဘလို့ရှင်းပြရမလဲမသိတော့ကွယ်ဘာမှရှင်းပြမင်းနဲ့တော့အမေအမေကအဖေကိုမိနိုင်ပြီပဲသမီးကတော့အဖေကိုတရားမှမိနိုင်လို့မရအဖေနေရာမှာလည်းတခြားသူဘယ်သူမှအစားထိုးလို့မရအောင်တော့အမေတော်ပြီဒါပဲမင်းသတိပုံချလိုက်တော့သမီးလေးသမီအဲ့ဒါတို့ရစိတ်မစားလောက်မြင်လို့ရေမျိုးကရှုံးပါလေဒါပေမဲ့ तू ကဆရာကြီးလေ तू ရှော့သွားတော့လို့အေးပါငါသိပါဟိုညီတို့ကတအင်းလေးဘာလို့စိတ်ကိုမြင်လို့ရေငါထွက်လိုက်ပြီးစိတ်ကိုနေနေပုတ်ပုတ်ကောက်ရတဲ့တိလားအဆုံးနဲ့ပြေးရဟိုစီတခွက်တည်းမြင်နေတော့နေအနာပါလေဝင်ရပြီနော်မင်းကျောင်းတော့ပြင်ဆင်နေရမလားဟုတ်တယ်ဘာကိစ္စလဲအဲ့ဆိုလေငါနဲ့တူသွားမယ်လीနော်မတော်ကိုပါတော်တော်မင်းရဲ့စေနာကိုတော်တော်စော်အားတာလေရှင်ပိုတွေပြောမနေပါနဲ့ကျမတိုင်းမလို့အခေပါနဲ့ရေမင်းရဲ့အသက်ရလေကြောက်ခဲလို့မာမငါတည်ပြီးသားပါတည်ရဲ့ဆိုရင်လည်းလာလန်းအတိုင်းပြန်ကြွအနာရှင်နောက်ဆက်တာကြီးများနေပြီနော်ဟုတ်နောက်ဆက်တာမဟုတ်ပါဘူးမင်းကကိုအကောင်းမြင်သိပြီလို့ပြောလို့ပါကျမအကောင်းလည်းမမြင်ဘူးအဆိုးလည်းမမြင်ရှင်ចောင်းသွားတော့မှာတော့ပါတော့ကျမလည်းចောင်းသွားတော့ကပြေးသွားပြီ
အဲ့ဒီယူထားခဲ့လိုက်နော်စောက်တွေယူပြီးလိုက်ခဲ့တော့မယ်ရှင်းမစောက်ကိုပိတ်ထားစမ်းမဟောအဲ့ကပြဲသွားလို့တုံးမြလို့ထားခဲ့လို့ပြောတာလေပြီးရဘာလို့အဲ့တော့ဆေးဆိုးနေတာလေကိုယောင်ချေရှင်းမစောက်ကိုပိတ်ထားလို့ကျွန်မပြောနေရနော်ဟာပိတ်လို့ရမလားဗဇက်ဆိုတာစကားပြောဖို့နဲ့စားဖို့အဓိကကွာအေးအဲ့ဆိုရင်လေကျွန်မနဲ့တွေ့ရှင်းမစောက်ကိုပိတ်ထားလိုက်ပါမဟုတ်ကျွန်မအဆုံမဆုံပါနဲ့ไอ้เจ้าดอกอะไรเสียชิအပြရတဲ့အိမ်ကိုကြိုက်တယ်ဗျာ။ဟာ။ရှင်းအိမ်ကိုရှင်းပြပြီ။ကျမအိမ်ကိုပြန်ပေးပါ။ဘာဖြစ်လို့လဲ။ဒီမကြိုက်လို့လား။ဟိုအဲ့ဆိုလည်းနောက်တလုံးထောက်ဝယ်ပေးမယ်လေ။အပေါ်တွေပြောမနေနဲ့ကိုယောက်ချက်။ရှင်ပတ်ဆက်ချမ်းသာတာကိုကျမသိတယ်။ဒါပေမဲ့ကျမအိမ်လို့ကျမပြန်လို့ခြင်းနဲ့။ဟော။မင်းအိမ်ကဆုတ်သွားပြီလေ။ပြီးတော့ဒီအိမ်ကလည်းမင်းအိမ်တဲ့အစတရာမကပို့ပြီးတော့လှတယ်။နင်သမောင်။မင်းအိမ်အဆုတ်ကဘလောက်တောင်တန်မိုးရှိနေလို့လဲ။ရှင်းအတွက်တန်မိုးမရှိပေမဲ့အဲ့ဒီအိမ်လေးကျမတို့တမိုးရှိပါလေ။ဟာလေ။မင်းရဲ့ရည်သားပေးထားလို့လား။ရှင်းရှောက်ပြောမနေနဲ့။မမလည်းကျမအိမ်ပြန်ပေးပါ။ဟာ။ကဲပါ။မင်းရှောက်ရှောင်နေတယ်တော့မင်းရှာနေလည်းအပူပဲ။ရှင်းကျမကဘာလုပ်လိုက်ပြီလဲ။လှုပ်လိုက်ပြီ။ဟာ။ဟုတ်တယ်လေ။အမေအိတ်ကစုံနေပြီ။အာအိမ်မထားရင်လည်းအမိုက်ပွားလို့လွတ်ပလိုက်တာ။ရှင်။ဟာ။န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 ာ။ဒီတော့လာမလို့ရှင်အရေးရဆက်လို့တန်းတလုံးမရှိရတူပဲကိုရောက်ချက်။အော်နဲ့။ကိုဘာမှမလုပ်မိလို့လဲ။အဲ့ဒီလွယ်ဟိတ်ကကျမအဖေမသိခင်ကျမဝယ်ပေးခဲ့တခုရီးတော့အမှတ်တရပစ္စည်းပဲအဖေရဲ့ကိုဘာအဖြစ်နဲ့အဲ့ဒီလွယ်ဟိတ်ကလေးကိုကျမဘယ်လောက်ထိတန်မိုးထားခဲ့ရတယ်ရှင်တဲ့အဲ့ဒီလွယ်ဟိတ်ကအဲ့လိုလားမသိဘူးလေဟိုကွာအဲ့ဒီထက်ပို့ပြီးတော့ကောင်းတဲ့အိတ်ကိုဝယ်ပေးခြင်းနဲ့စိတ်ပဲရှိတာပါဟိုတောင်းမှန်ပါတယ်နော်မောင်းနေမောင်းနေအားလုံးမောင်းနေခေါ်သွားတယ်။တေးမရလဲမုန်းနေရမ်းမုန်းနေ။မာလဲတူတူပါပဲကွာ။ဖေးပြင်မှာဖောက်ပြန်နေတာကိုသိရတယ်။ဘသူ့မောင်ပြောပဲကြိတ်ပြီးခံစားနေရတယ်။ငါ့ရဲ့စိတ်ကိုလည်းငါမုန်းနေတာပဲ။နာမည်ပဲလို့ပြောတယ်အမေကလည်းမုန်းတယ်ငါဖေကိုပြဆွဲတဲ့ဟိုမိမကိုလေငါတပ်ပြစ်ချင်တော့မုန်းတာပဲမိသားစုနဲ့အတူပျော့ပျော့ရွှင်ရွှင်နေခွင့်မပေးဟဲ့လောကကြီးကိုလည်းမုန်းတယ်ကျမတောင်းတခဲ့တယ်နွေ
ွေးချွေးတဲ့မိသားစုကပါလေအဖေရဲ့အမေရဲ့ကျမရဲ့အတူတူနေခြင်းရဲ့မိရဒါပေမဲ့ဒါပေမဲ့ရှင်ထွက်သွားပြီပါရှင်ကျမတယောက်တည်းနေကြတော့ပါရှင်ခဏလောက်ထွက်သွားပြီပါကျမတော့မမရဲเจ้าต้องเอาจ่าနေပြီนะนะอะนะဝင်ခဲ့ပြီเนาะนะทบิน่ะเลยนี่ไม่กล้าล่ะဖြစ်သေးပါဘူးဟယ်လိုဟိုဒေါက်တာဟိုကျွန်တော်ကိုပါဒေါက်တာအေဝင်းမြတ်ကြွားခဲ့ပြီလို့ရမှာဟိုအနမ်းနေမကောင်းဖြစ်နေလို့ပါဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါတော့တော့သူ့ဘောင်းတော့ပုံမှန်ပါပဲရိုးဖြတ်ဟောလောဆယ်ဒီကိုချင်းလေးတော့တိုက်ထားလိုက်ဟုတ်ကဲ့လောအမစိတ်ထိုးပေးမှာနော်ဟုတ်ကဲ့ပါကဲနေရအောင်။ဟုတ်။ဘလို့ကိစ္စတခုနဲ့ပြန်သွားပါလိမ့်ဆရာ။ဟိုဒီမှာလူကြီးရဲ့လက်မရှိရနဲ့။ကျွန်တော်လည်းဘာလို့လို့ပါခိုင်းမှုတည်နေတာ။ဟောအဲ့ဒါကြောင့်ဆရာကိုဖုန်းစီခေါ်လိုက်ရတာ။ဟောဟုတ်ကဲ့ရပါတယ်။တတ်တာတော့မှာပါ။ဟုတ်ကဲ့။ခဏကျွန်တော်ပြန်လုပ်ပြပါ။ဟုတ်ကျွန်တော်လည်းလုပ်ပါ။ဟုတ်ဟုတ်
三六零高啊。下完了，咱俩马上到吧。哎，姑爸妈阿达没呢？跟我一起。高啊。高吗？高的是，就是那个红道，嗯。啥子路？哦，啥子名啥嘛？阿西嘛，我阿西嘛，明天你搞嘛，好。哎呀，搞啥呢？是啊，基督的嘛。基督的什么路啊？我奈嘿，难过，梦一下。阿南，是某某吗？这个？哎呀，打你啥来了？哦，阿南，我当妈的也是，叫不会给啥的，当妈妈的呢？啥玩意？是比大给啥的，没怎么查的。啊，我哪一点呢？他说。奶奶姑娘，你年也到一半了。好，给，好的，三六六，跟我上来，喏，你知道。啥啥所以没把弄好，真稳当。谁妈不好，这差不多嘛，这妈真稳当。刘老板了，春节奶奶，恁好了，便宜真稳当不吧？嗯。谁有了包子里汤的？谁呀妈呀，拿来怎么哩？啊，俺那里包个小饺子家了嘛，哇。俺那包浆糊对嘛包了。对了不？不对了，二老弟。妹呀，你先吃些糕呢，是吧？多话了先，先爷教些教那妈呀的家嘛哩，这妈阿姨表达没不听耐心。没嘛，这都是你阿妈啦。爸。好的哩，阿叫没熬夜呢哦。哈哈哈。不会用去，先爷等下带你表弟打完咯。好比如。阿弟表弟是阿姨表弟的么哩？多阿比。哦，你吧哦。这妈了不咯 ？Sorry， 失教了路啊。怎么那个你再来你老婆当手把就行。那，张大木路没啦？哪里？感染路段。
ก็ว่าจะตั้วมาเลยบ่าเลยนั่นกูเนี่ยต้วยตั้วมาเสร็จแล้วกูบาลุเสียมาเลยอะตัวบาลุไม่ต้วอ่ะนั่นดีใจไม่ต้วนี่จําหมดหรอกนั่นกูรู้มะเนี่ยเปล่าแกจะสึกาอยู่ไม่ว่ะนะบาเปล่าถ่าลูกกูรู้ดิญญ้ายย่าต้วอยู่สู่อ่ะดิ อ๋อญญ้ายย่าต้วไปซูมาแล้วอะตู่ก็รู้ยาไปบ่ลาบ่ป้ามาเลยมะซ่าไซนาบ่เนี่ยเต็งเนี่ยนี่แหละหลูจริงๆแล้วลั้นนี่ต้วนี่รอตะไซนี่หลูผิดนี่ล่ะบ่แกลาเนาะป้ามาญิ้มนี่แหละล่ะ คู่ละคู่เว้ยฮะอ๋อบาเลยอ่ะกูก็บอกอ่ะลิอะคู่เราใต้มุมมันมันเลยเว้ยอ๋อปุ๊มมันมาเว้ยปุ๊มมันมาเว้ยอือๆบ่ฮอดกูนี่งาเปล่าทุซั่นนี่โหลเปล่าอ่ะอะคู่แลชวยนั้นเอาตู้กาบ่ขอล่ะตู้ละบ่าเลยเว้ยอ๋อดาล่ะดากะกะซาเว้ตะคู่อ่ะกะซาเว้ยหอดเด้งเราตะเงินนี่หยอกกะชวยนั้นเนี่ยฉิโกยูนันมีนันโซดูจ้องท่าเลย ก็ต้องดีๆใช่ไหม
ကိုဘာဖြစ်လို့ကောင်းရလဲ။အနားမပြောကြရှိ။ပြောလေဘာပြောမလို့။အနားကိုခင်။ဘာညာလေးလို့ကိုကိုရဲ့ခင်တာပေါ့။ဘွားတော့အနားကိုမခင်စေချင်ဘူး။ဟုတ်တယ်နန်းကိုမခင်ပါနဲ့ဘာဖြစ်လို့လဲကိုကိုရဲ့ကိုကိုလည်းနန်းကိုခင်တာပဲမဟုတ်လားဟုတ်ဘာလဲလဲကိုကိုရဲ့အနားနားမလဲတော့ဟုတ်တယ်ဘွားနန်းကိုခင်တာမဟုတ်နန်းကိုချစ်တာချစ်တာမှလည်းရမ်းချစ်တာကိုကစကားရမ်းတက်တာပဲလို့စစ်တယ်လို့ပြောဖို့စကားလုံးကြီးနည်းနည်းပေါ့လေအားရအောင်ဟာချစ်ကတင်ပြီးသွားတာပါလေချစ်ဟုတ်ဟောဒီချင်းပဲကြည့်ရမှာအနန်းကိုချစ်တဲ့ချစ်တယ်ပေါ့ပြည့်ပဲဟောဒီဟာအနန်းတယောက်တည်းအတွက်လိမ့်ခါစကားတတိုင်းရှောက်ပြောနေပါနဲ့ကိုကိုရေ။ကိုတကယ်ပြောတာပါ။နန်းတကယ်ကိုချစ်တာ။ကိုပြန်ပြီးပါလား။အဆင်ကိုကကြည့်တယ်။ပြန်ပြောလား။ကိုကိုရဲ့နှလုံးကြီးခဏလေးလိုက်တာ။ဖွင့်စုံမဖွင့်တော့ကဲဟုတ်ပြီပြေးကြပြီနဲနဲနဲဘလို့ကောက်ဖို့ဆင်းသွားလဲကို့စိတ်ဆိုးသွားလားကိုရံညော်တယ်ကွာရှင့်ကိုအရန်ချစ်တယ်ဟိုးဘာများပြောမလဲလို့စိုးရင်လိုက်ရတာတော့လည်းပါဖြစ်နေပူတော့ကောင်းသေးတယ်အနန်းနဲ့ကိုနဲ့အမြန်ဆုံးလက်ထပ်လို့ရဘယ်သူကလက်ထပ်မယ်လို့ပြောနေလို့နဲ့နှလုံးသားပြောနေတာကိုကြားနေရတယ်နော်သာမတိန်နဲ့အပူရင်နဲ့ကိုလေးနန်းနဲ့ခုလိုမျိုးနေနေရတာအရန်ကြည့်ဦးတာဖြစ်တယ်အနန်းနာတော့အိမ်မက်မက်နေလို့ပဲတူလားကိုနဲ့ဒီလိုမျိုးချစ်သူတွေဖြစ်သွားကြလိမ့်မယ်လို့တခါမှမတွေးမိဘာဖြစ်လို့လဲအနာဘသူ့ကိုမှချစ်မိလိမ့်မယ်လို့ထင်ခဲ့မိဒါဆိုရင်ကိုရောဘယ်လိုချစ်မိအဲ့တော့နှလုံးသားချင်းထပ်တူကြသွားလို့ဖြစ်မှာပေါ့အချစ်ကိုနဲ့အတိတ်ပဲမပန်တဲ့ဒါပေမဲ့ကိုယ့်ကိုချစ်တဲ့အနေနဲ့အချစ်ကရှိုးသားတယ်ဟန်ဆောင်မှုကင်းတယ်အဲ့ဒါကိုယ့်အတွက်အနေနဲ့အချစ်ဆက်ပဲကိုကအနားဘယ်တော့ငါစားချင်မိသွားနောင်စားတွေ့ကြတယ်ဟင်းအပေါ်ရေပြောပြန်
ကိုကိုစတဲ့တုန်းကအချိန်မှမိတည်းအနမ်းလဲသွားတာကိုကိုကမထူပေးဘဲနဲ့ရက်ကြည့်အမြင်ကပ်ဖို့ကောင်ဘာပဲပြောပြောပါအခုချိန်မှာကိုရဲ့အချစ်ဆုံးကဟောဒီအနမ်းကိုကလည်းအနမ်းအတွက်ပထမဦးဆုံးချစ်ရတယ်နှလုံးသားရဲ့အရှင်သခင်အမတေးဟုတ်ပါလားအနမ်းစကားတွေပဲတက်လို့ပါလားအဲ့ဒါကိုသင်ပေးရလေအချစ်ကသင်ပေးတော့မှာပါစို့ပြောင်းလေကိုနောင်ချာချစ chitu ဖြစ်တဲ့နေလည်းဖြစ်တယ်ဆိုတော့အရန်ကိုပြောစရာကောင်းတယ်ကွာအဲ့တော့မင်းတို့ငါဂုံပြူတဲ့နေဒါလေးနဲ့ဂုံပြူမယ်ညကြမှာရှယ်ကလပ်မှာကဲမယ်ဆွဲမယ်ပြဲမယ်ဒါပဲအားလုံးဖိတ်ထားတယ်ငယ်ချင်းတွေနော်အေးဒီကွာဘာပဲဖြစ်မင်းရွှေနဲ့ချစ်ကိုရတော်တော်ကံကောင်းတယ်တရားဒါပေါ့ကွာငါဟောဒီကဘာပေါ်မှာကံအကောင်းဆုံးလူသားပဲရွှေနဲ့ငါ့အတွက်မရှိမဖြစ်ပဲကွာဟုတ်ပါပြီဟုတ်ပါပြီအေးပေါ့ကွာမင်းကရွှေနဲ့ချစ်ကိုရသွားပြီဆိုတော့ပွဲရပြီးသွားပြီပေါ့ congratulation ဖေဟောင်ဟေးဟုတ်တယ်ပါတော့ပါကလီးမယ်ကလီးမယ်ကလီးကလီးမယ်ဟုတ်တယ်ကြာဘာပြောလိုက်တာလဲဟောဘာမှမပါဘူးဘာမှမပါဘူးအလကဒီကောင်ရှောက်ပြောနေတယ်ဖေဟောင်ရှောက်ပြောနေလို့ဘယ်သာရှိရပွဲကွယ်ကွယ်ကွယ်ဘာနဲ့ကွင်ကောင်းလဲကိုမိုးတိတ်ကြာကြာကျွန်မမင်းတရားဖေဟုတ်လीဘာပြောလိုက်တာလဲဖြစ်လေအဲအဲဖြစ်မယ်ဖြစ်မယ်အဲဒီလိုဗျာကျွန်တော်တို့တငယ်ချင်းနှစ်ယောက်ကလေတိုင်ဝဲလေးတစ်ခုလောက်ထားတယ်အဲ့ဒီတိုင်ဝဲကဘာလဲဆိုတော့ရွှေနှန်းရဲ့ချက်ကိုရမရဆိုပြီးကောင်းထားတယ်အခုရွှေနှန်းကသူ့ကိုချစ်တယ်လို့ပြောလိုက်ပြီဆိုတော့ပွဲရပြီးသွားပြီလို့ထားပြောလိုက်တာရှိပြတာကိုနားထောင်ပြအောင်နိုင်နော်ဘာလို့ရှင်းပြမှာလဲရှင်ရဲ့ပြောင်မြောက်လာတဲ့မာယာရဲ့အကြောင်းလားမဟုတ်ပါဘူးနိုင်ကိုအနမ်းကိုတကယ်ကိုချစ်ခဲ့တာပါဒီကောင်ပြောတဲ့ပြိုင်ပွဲဆိုတာဒီကစားပွဲမှာရှင်တို့ကကျမကိုရုပ်တရုပ်အသုံးချခဲ့တယ်ဟုတ်ချစ်တက်လာအောင်ငုံနိုင်ခဲ့တဲ့အတွက်ဒီဘွဲမှာရှင်းနိုင်ပါရှင်းနိုင်တယ်နိုင်ရဲ့အဲ့ဒီလူတွေပြောပါနဲ့ဟိုညွန့်ညွန့်တောင်းမှန်ပါရပါတယ်မတောင်းမှန်ပါနဲ့အားလည်းမနာနဲ့ကျမဘဝတယောက်တည်းနေရနေတာကြာတယ်လောက်ခံစားချက်လေးရောမမှုပါအနမ်းကိုတောင်းမှမှာတဲ့နန်းရဲ့နော်ရှင်လိုက်လာနဲ့ရှင်လိုက်လာခဲ့မယ်ဆိုရင်ကျမကုတ်ကုတ်ကိုတခုခုလုံပြီလေနန်းအနန်းသာဆိုမင်းကအရှုံးပေးလိုက်ပြီပေါ့လေဟုတ်တယ်မာနန်းကိုအရှုံးချင်တယ်ဟာမယုံနိုင်စရာပါပဲကွာဟမ်မင်းအနေနဲ့ကောင်မလေးတယောက်ချက်သွားတယ်ဆိုတာမယုံနိုင်စရာပဲလုံးဝလေးစားတယ်ဟာနာမရဲ့အချစ်ဦးနဲ့အချစ်ဆုံးနဲ့ကွာပြီးတော့နာမရဲ့ဘွာ
明天去奶奶家嘛，吃点多少多好了。Lisa， Lisa， Lisa， 比 Lisa 也美丽的。邓姐姐 ，Sorry 吧哥，那次卡表我拿到了，没顾虑没撇脱了，真不好。小孩不对呀。那别多路哩！这妈对伊妈生你的内路啦，姑娘真。那耶，姑娘有当妈妈嘞，懂？八转。是呀，人家的妈呀，来啥目的转了？好的，姑爷妈的转，姑娘有当妈的啦。妈的一顿，俺俩说呢，这妈嘞是有当妈妈的姑娘子。那啊，怕这姑当妈的嘞？这妈嘞，现在老为俺妈老开米了嘞。妈妈吧，我，俺妈妈我。这个啥的阿龙啊，姑爷妈要皮啊啦！那姑当妈妈的呢，喏。好姑娘子，这么妈个，人妈个，哎妈，是有这个米的妈嘞。那。当蛮的哩，我身边人哪能比蛮的？喏，我当蛮的了吧？喏呢？多得你姑娘子，现在这马家就，现果然爷爷是十片别开的。老，这马多少？真傻逼！佩友，我没骂错，
ကျွန်တော်ရှောင်းဒါအဖေပေါ်အထင်လွဲနေပြီထင်တယ်ကျွန်တော်အထင်မလွဲဘူးဖေပြင်းမှာခြေရှုပ်နေတာကျွန်တော်ကိုယ်တိုင်တွေ့ခဲ့တာကျွန်တော်ဖေကိုမြင်တိုင်းနာကျင်ခဲ့ရတယ်အမေရဲ့ရှိမှာအဖေဟန်ဆောင်ပြီးဆက်ဆံနေပြီမယ်အဲ့ဒါတွေကတူရောက်နေဆိုတာကိုကျွန်တော်သိနေတယ်ဖေဘာဖေဖေမားခင်မိပါတဲ့တားဟေဖေဒီကိစ္စကိုဘယ်သူမှမသိအောင်ကျွန်တော်တယောက်တည်းကြိတ်ခံစားနေတာကျွန်တော်ရမ်းဝနာချင်နေပြီဖေပြီးတော့မေလက်တနာပါလေဗျာဖေကိုလေကျွန်တော်ဆုံးရှုံးအောင်มาကြောက်တယ်ตายเลยကျွန်တော်တောင်းပန်ပါတယ်ဗျာကျွန်တော်ရိုးရဲမိသားစုလေအရှင်လို့ပြောပြောရှင်းရှင်းနဲ့နေလို့ရအောင်ဖေကိုညီပေးပါဗျာ။တော့ဖေကျွန်တော်တောင်းပန်ပါတယ်။အဖေမားခင်မိလာတဲ့အတွက်တောင်းပန်ပါတယ်ဗျာ။တောင်းပန်ပါတယ်။အဖေလေနောက်တာမျိုးလုံးဝမဖြစ်စေပါဘူးလို့အဖေကတိပေးပါတယ်ဗျာ။အဖေကတိပေးပါလေ။လာလောက်တယ်။ငါအနန်းနဲ့တွေ့ကြည့်လို့ပါ။အနန်းလောက်ကထွက်သွားတယ်။ဟာ?ဟုတ်တယ်။အဲ့ရှင်းကြလေ။ရှင်းရလေ။အနန်းလိုရိုးသားတဲ့လူမှာရရဆက်ဆက်လှဲစားရတယ်နော်။မဟုတ်ပါဘူးကွာ။ငါရှင်းပြတော့နေစွန့်အောင်နားတော့မှာ哦။ရှင်းထက်နေခြင်းသေးလို့လား။မဟုတ်ပါဘူးကွာ။ငါအဲ့ဒီလောင်းထားတဲ့ကိစ္စအားလေ။ငါအနန်းနဲ့ချစ်သူတွေမဖြစ်ခင်နေရအားလုံးပြီးသွားပြီ။ဒီလို?ဟုတ်တယ်။ငါနဲ့ကိုချစ်လုံအောင်ကြည့်လို့အဲ့ဒီပြိုင်ပွဲမှာငါတမီကိုရှောင်းပေးခဲ့တာအေးဒီကိစ္စကိုဘယ်မိုးတိမ်လဲသိဒီကောင်စကားမှားပြီးရှောက်ပြောရတယ်အခုလိုပြဿနာတွေရှုပ်ကုန်တာရှင်ပြောတာအမှန်နေပဲလားငါတကယ်ပြောနေတာပါငါနဲ့ကိုတကယ်ကိုချစ်တာပါအနန်းလေးလေခုချိန်တော့ဆိုအများခံစားနေရမှာကိုကအချင်းချင်းကိုအမျက်ကြီးသွားတာငါတော့နားနေပါငါ့ကိုဆုံးပြည့်ရဲ့ဆုံးမှာငါ့ကိုတခုတော့ပြန်ပါဘာကူရမှာကြော်လေတမီးလို့ရေလွန်လိုက်တာအမေပါလာတော့တာတမီးကိုလွန်လို့လာတာပေါ့တမီးရဲ့ခြေစမ်းမအောင်တမီးရဲ့ပိန်သွားလိုက်တာအဲ့ဒါကြောင့်အမေကပြောတာပေါ့အမေရှိကိုပြန်လာပါလို့အမေရှိလာလို့ရှိရင်လေအမေကတမီးကြိုက်တဲ့ဟင်းကိုချက်ကျွေးမှာပေါ့တမီးလေးရဲ့ဟမ်အမေတမီးပြန်မလိုက်ဘူးတမီးဒီမှာပဲဒုက္ခခံနေနေမလို့လားတမီးခံနိုင်ရင်ရှိပါရဲ့အမေအဖေဆုံးပြီးခတဲ့ကတမီးခံနိုင်ရှိအောင်စူးစမ်းပြီးတော့မှနေခဲ့တာမိဘရင်ွယ်တော့ဘယ်နေရာမှမနှွေးသေးဘူးတမီးအမေနဲ့ပြန်လိုက်ခဲ့ပါတမီးရဲ့နော်တမီးမလိုက်နိုင်ဘူးကောင်းမလိုက်တာသမီးရဲ့အမေအနှမ်းစီလာတာအဲ့ကိစ္စတခုတည်းအတွက်မဟုတ်ဘူးမလားအမေပြောစရာရှိရာပုံမှန်လေးလေးပြောအနန္နာထောက်မယ်အမေမှာခြားကိစ္စပြောစရာမပါဘူးသမီးအမေနောက်ရင်နောက်ပြုမဲ့အကြောင်းလာပြောရမလား
ตมี้อ่ะเลยดีกิษะก็ค้างแน่แท้ไปซ้อลั่นจี้นี่ดาโอ้ตมี้อ่ะอเมอเพ่เนี่ยมาตมี้จะชะไม่ตู่มาอาสาไม่ทุ่นน่ะอเมเนี่ยตมี้อเพ่เนี่ยมาบดุมาอาสาไม่ทุ่อูตมี้อเมอเมดิเกเปียวอ่ะเมกูจอทุ่มาญั้นน่ะบีตมี้อ่ะว่าตาไล่ดาเมอะนั้นเลยอเมอยังตริยาไปล่ะ อเมไอ้น้องพี่ดอกแกยังช่วยอดุเนี่ยอนันต์มานี่ได้6ชาติเกยอ่ะอนันต์อเมอยังเฉลยติล่ะเอดีนี้อ่ะสาบีตะมี้เนี่ยอเมเนี่ยเปียวๆชินๆนี่ต้องไม่อยากบีตะมี้อ่ะแกตะมี้มันน่ะเปลี่ยนจ๋าแล้วสิอเมเนี่ยเปลี่ยนไล่แกมาล่ะเปลี่ยนไล่มาล่ะตะมี้ นั่นให้ตะแกเปลี่ยนมาล่ะอืมอเมย์อ่ะเลยลาก่อนนี่นี่อ้ายงาสีลาแล้วมาเหมี่ยวล้วนนี่มาอเนี่ยกูงาสีลาว่ะตะแกเราตรุเลิกได้อลองซ้ามานี่แน่ตูเนี่ยฉิตูไม่ผิดกันแกอ่ะตูบักก็ซะบีผัดทิ้งแกล่ะเนี่ยกูงาก็ลาเปล่าป่ะว่ะอะไรเปลี่ยนไปมาฮะ ตัวนี่ก็ตะเกจิตอตัวบักก็ซะพี่แล้วอชุ่มไปไล่อะล่ะนี่ติดแต่ไหนเธอลงงาลาเปล่าล่ะบานี่แหละเนี่ยนี่แกบาไปเนี่ยบดุมันเนี่ยมาเลยสุดาเยี่ยมจริงหรอป่ะแกเราก็พูดว่าตะหน้าพวกกองเลยฮะนี่ก็จะมาตัวอชุ่มมุฉิไม่ตัวนี่บักก็เปลี่ยนไหนเลยสุดาเนี่ยตัวแกกันพอฮะ ตัวเล่นเลยรู้ไปเยอะมากตัวแล้วสิเนี่ยต้องมาตัวกูมาเพี้ยนเลยเนี่ยตีละกูมาเพี้ยนเลยตัวมันเนี่ยงาสีลาไปแล้วเนี่ยเล็กสามีเลยเนี่ยสีไล่ลาไม่รู้อันนั้นสิเอาเลยย่องมาลาเปล่าไปย่องลาไม่เลยตัวแล้วมาก็อาศัยแต่เพี้ยนไปเสียอย่างตัว กูก็มาเป็นตัวดีเลยกูว่าตัวใหญ่น่าสงสารเนี่ยตัวสาวอ้าวเนี่ยบาเป็นลูกของพี่ว่าอะไรอายุมาเนี่ย